အားလုံးပဲမင်္ဂလာပါအဲ့ဒါပြီးသားကနေပြီးတော့ကျိုးဆိုပါရယ်ကျွန်တော်ဒီနေ့လုပ်ပြအောင်မယ့်ဗီဒီယိုကတော့ကျွန်တော်မနေ့ကဗီဒီယိုတစ်ခုတင်ပေးခဲ့တယ်အဲ့ဒီဗီဒီယိုမှာကျွန်တော် preset 3ခုထည့်ထားတယ်အဲ့ preset 3ခုကိုကျွန်တော် Google Drive ကနေ zip ချုပ်ပြီးတော့ကျွန်တော်ပေးထားတယ်အဲ့ zip မှာကျွန်တော် password လည်းခံထားတယ် password ကတော့တင်ထားတဲ့ဗီဒီယိုရဲ့အပေါ်ထောက်မှာကျွန်တော် password ထည့်ပေးထားတယ်ဒါပေမဲ့အခုအဓိကပြောချင်တာကကျွန်တော်ဒီ mobile phone ထဲမှာ zip file ကိုဘယ်လိုမျိုးဖြည့်လဲဆိုတော့ကျွန်တော်အခုပြောပြမှာဖြစ်ပါတယ်ပုံမှန်အားဖြင့်တော့ကျွန်တော်တို့ရဲ့ဖုန်းတွေထဲမှာ file manager ဆိုတဲ့ကောင်ပါတယ်ဒါပေမဲ့ကျွန်တော်ကဒီ file manager ကိုမသုံးဘာဖြစ်လဲဆိုတော့ဖုန်းတိုင်းကကျွန်တော်လိုမျိုးဒီ file manager အမျိုးအစားတူပါခြင်းမှပါလာမယ်အဲဒါကြောင့်မလို့ကျွန်တော်က playstore ကနေပြီးတော့ file manager တစ်ခုကျွန်တော် download လုပ်ဆွဲမယ် okay ဒီမှာ file manager အမှထိပ်ဆုံးမှာရေးထားတယ် file manager smart 2 pro ဆိုပြီးတော့ရှိတယ်ကျွန်တော်အခုအဲ့ဒီကောင်ရဲ့ link ကိုလည်းကျွန်တော်အခုဒီ video ရဲ့အပေါ်က description စာမှာကျွန်တော်ထည့်ပေးထားမယ်เนาะအခုကျွန်တော်အခု file manager ဆိုတဲ့ tools ကိုကျွန်တော်ယူပြီးတော့ကျွန်တော်ဒီမှာ install စပြီးတော့လုပ်မယ်เนาะ okay အခု waiting for download ဖြစ်နေတယ်ဘာလို့လဲဆိုတော့ကျွန်တော် wifi မချိန်ထားလို့ကျွန်တော် wifi ချိန်လိုက်မယ်เนาะ okay ကျွန်တော်အခု wifi ချိန်ပေးလိုက်ပြီ wifi ချိန်ပေးလိုက်ပြီဆိုရင်သူစပြီးတော့သူ down လိုက်မယ် okay မစပြီးတော့ down မယ် install လုပ်လိုက်မယ်okay file size ကတည်တည်လေးเนาะ okay အခု smart 2 pro ဆိုပြီးတော့ file manager ရောက်လာပြီ okay ဒီမှာ file manager ရောက်လာပြီပေါ့เนาะအခုကျွန်တော် file manager လေးကိုဝင်လိုက်မယ်သူပြောထားတဲ့အတိုင်းလေးကျွန်တော်အကုန်လုံးလုပ်ပေးနိုင်မယ်တခုကောင်းတာကဒီ file manager ဘာကောင်းလဲဆိုတော့သူ့မှာ ABS ပေါ့ပါသူ့မှာကြော်ညာပေါ့အဲ့တခုကတော့အရင်ကောင်းတယ်ပေါ့เนาะ okay ဒါပြီးပြီဆိုတော့ကျွန်တော်တို့က download link ကိုသွားမယ် download link ကတော့ကျွန်တော်ဒီမှာ note ထဲမှာကျွန်တော်မှတ်ပေးထားတယ်သုံးပြီးမဲ့ user တွေကတော့ဗမာထားလာတယ်ဆိုတော့ကျွန်တော်မနေ့ကတင်တဲ့ video ရဲ့အပေါ်မှာကျွန်တော် link ထည့်ပေးထားတယ်เนาะကျွန်တော်တို့အဲ့ link ကိုကျွန်တော်ရဲ့ note ထဲမှာကျွန်တော်မှတ်ထားတယ်အဲ့တော့သွားယူလိုက်မယ်ဒီမှာ link ရှိတယ်အဲ့ link ကိုကျွန်တော်ချက်နှိပ်လိုက်ရင်ဒီမှာတော့ open နဲ့ edit ဆိုပြီးခေါ်တယ်ကျွန်တော် open နှိပ်လိုက်မယ် open နှိပ်လိုက်ရင် Chrome နဲ့ Drive ကိုရွေးခိုင်းတယ်ကျွန်တော်က Chrome ကိုရွေးလိုက်မယ် okay ဒီမှာ smoke 1 2 3 zip file ဆိုတာရှိတယ်အဲ့ကောင်ကိုကျွန်တော်နှိပ်လိုက်မယ်ညာဘက်ပေါ်တော့မှာမြားလေးရှိတယ် download ဆိုတဲ့မြားလေးကျွန်တော်နှိပ်လိုက်မယ်အဲဒါဆိုရင်ဒီမှာအားလုံးပေါင်း smoke 1 2 3 zip file ရဲ့ size က296 MB ရှိရပါတော့ download anyway ကျွန်တော်နှိပ်လိုက်မယ် okay do you want to download the smoke 1 2 3 zip file again ဆိုတာကကျွန်တော် download ဆွဲပြီးသားဖြစ်နေလို့မဆွဲရသေးတဲ့လူတွေကတော့အဲ့မှာ downloading details ဆိုပြီးပြနေလိမ့်မယ် download ပြေသွားကျွန်တော်သုံးနေရပါတော့ okay အဲ့တော့ကျွန်တော်အခုထပ်မဆွဲပြတော့ဒီမှာ download နှိပ်တယ်ဆိုရင်တော့ထပ်ဆွဲသွားလိမ့်မယ် okay အခုတော့ကျွန်တော် download ဆွဲပြီးသွားပြီပေါ့နော် download ဆွဲပြီးသွားပြီဆိုရင်ကျွန်တော်က file manager လေးကိုသွားလိုက်မယ်သွားမှအောက်မှာတော့ phone storage ဆိုတာရှိတယ် phone storage ကိုဝင်လိုက်မယ်ဒီမှာကျွန်တော်က download ဆွဲတဲ့ file ကဘယ်တော့ရောက်မှာလဲဆိုတော့ဒီ internet storage တွေက download တွေဝင်သွားမယ်အဲ့ download ထဲမှာအောက်မှာ new folder ရဲ့ search ကဒီက name နဲ့ခွဲတဲ့ကောင်ပေါ့နော်ဂျာရီယာ software ဆိုတာက okay အဲ့မှာ search ကိုကျွန်တော်ကအဲ့မှာ smo smoke ဆိုပြီးကြားလိုက်မယ် okay ဒီမှာ smoke ဆိုတဲ့ zip လေးကြားလာပြီကျွန်တော်အဲ့ကောင်နှိပ်လိုက်မယ် the application is available to open this file ဆိုတော့ကျွန်တော်ဒီဘက်ညာဘက်ကကောင်လေးကိုကျွန်တော်လှမ်းပြီးတော့ထောက်လိုက်ရင်သူ့ရဲ့အရင် file တွေရောတော့ပြန်ရောက်တယ်ပေါ့နော်အဲ့ဒီကောင်ကိုကျွန်တော်ခဏလေးဖိထားလိုက်ရင်ဒီမှာဘေးနားမှာအမှန်ချစ်တွေဖြစ်သွားပြီဖြစ်သွားရင် မိုးကိုသွားပြီးတော့ uncompress ဆိုတာရှိတယ်အဲ့ကောင်နှိပ်လိုက်ကျွန်တော်စောနာပြောလိုက်နိုင်မယ်ကျွန်တော်ကောင် password ခံထားတယ်ကျွန်တော်အခုအဲ့ password ကိုရိုက်ထည့်လိုက်မယ်နော်ဒါမနေ့ကလူတွေကတော့ဒီ password ကိုရပြီးသွားပြီအခုမရသေးတဲ့လူတွေကတော့ဒီမှာ password ရိုက်ထည့်တယ်နော် okay ကျွန်တော် password ရိုက်ထည့်လိုက်ပြီ processing လုပ်နေတယ်ခဏတော့စောင့်ရမယ်နော်ဘာဖြစ်လို့ file ကလည်းနည်းလေးမှတ်များတဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီဖုန်းထဲကဒါဖုန်းရဲ့ဒီ CPU speed ပိုင်းနည်းတော့ဆိုင်သေးရပါတော့ okay အခုတော့ပြောနေရင်းနဲ့ပဲသူပြီးသွားပြီလို့ပြောတယ်ပေါ့နော် okay ပြီးသွားပြီဆိုတော့ကျွန်တော်ဒီကိုပြန်သွားမယ်သွားပြီးသွားရင်ကျွန်တော် download တွေကိုပြန်ပြီးတော့ဝင်ရင် smoke 1 2 3ဆိုတဲ့ file အပေါ်ဆုံးမှာရောက်နေပြီ smoke 1 2 3ဆိုတဲ့ file ထဲမှာဒီမှာပုံတွေရောစမ်းမဲ့ပုံတွေရောဒီမှာ smoke 1 smoke 2 smoke 3ဆိုတဲ့ preset တွေပါအကုန်ရောက်နေပြီ okay ဒါကတော့ဖုန်းထဲမှာ zip ဖြည့်တဲ့နည်းပဲဖြစ်ပါတယ်ဒီဖုန်းတွေတိုင်းမှာ file manager အကုန်ပါပြီးသားဒီ file manager နဲ့လည်းအကုန်လုံးဖြည့်လို့ရတယ်ဒါပေမဲ့ကျွန်တော်ကတချို့ဖုန်းတွေနဲ့ဒီဖုန်းတွေနဲ့ဒါဖုန်းတစ်လုံးနဲ့တစ်လုံးကသူတို့ file manager အသုံးပြုခြင်းမတူတာဖြစ်တဲ့ကြောင့်ကျွန်တော်က Google Drive မှာရှိတဲ့ဒီ file manager ဆိုတဲ့ကောင် download လုပ်ပြီးလုပ်ပြတာဖြစ်ပါတယ်ဒီ file manager နဲ့ဒီဘက်မှာရှိတဲ့ file commander ဘာကွာလဲဆိုတော့ file commander က cloud storage တွေပါတယ်ဒါပေမဲ့သူ့မှာကြော်ညာပါတယ် file manager ကြတော့ကြော်ညာမပါဘူးအကုန်လုံးအသုံးပြုလို့ရတယ်အဲ့ဒါကတော့ file manager အရင်ကောင်းတယ်ပေါ့နော်အဲ့တော့ဒီ
China ရုံဖုန်းတွေဖြစ်တဲ့ဖုန်းတွေအတွက်လည်းကျွန်တော် APK viewer မှာရှိတယ်ဆိုရင်ကျွန်တော် ID link မှာတစ်ခါလေးချပေးပါမယ်ပုံမှန်တိုင်း Google service ရနေတဲ့ဖုန်းတွေကတော့ Google Drive ကနေပဲ download လုပ်ကြအောင် link ထည့်ပေးပါမယ်အခုလုပ်ပြတဲ့နည်းကတော့ဖုန်းထဲမှာ zip file ဖြည့်တဲ့နည်းဖြစ်ပါတယ်တကယ်အားသာချက်ကတော့ဘာတွေလဲဆိုတော့ zip ကပုံမှန်ကျွန်တော်တို့သုံးပြုနေကြ file size တွေထပ်ကိုသူကထောက်ဝက်နေပါပြန်ပြီးတော့ချုပ်ပေးလိုက်တယ်ပို့ပြီးတော့ space ကျင်အောင်လုပ်ပေးလိုက်တယ်အထဲမှာ folder တွေအများကြီးထည့်ပေးအဲ့ဒါကျွန်တော်တို့အတွက်အများကြီးသုံးဝင်ပါတယ်ပေါ့နော်ကျွန်တော်တို့ဒီအသုံးပြုနေတဲ့ Lightroom preset တွေတော်တော်များများကိုလည်း zip file ချုပ်ပြီးတော့ Google Drive ပေါ်မှာတင်ထားတာတွေပါတယ်ဒါမှမဟုတ်ရင်လည်း iCloud ပေါ်မှာတင်ထားတာတွေလုပ်ပြီးတော့အသုံးပြုလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့ကိုယ်မှာရှိတဲ့ software တွေကဖုန်းချောင်းတော်၎င်း software error တက်တော်၎င်းနဲ့လုပ်လိုက်ရင်ကျွန်တော်တို့ဒီ Lightroom ထဲမှာရှိတဲ့ preset တွေအကုန်လုံးပြတ်သွားမှာအဲ့တော့ save ဖြစ်အောင် Android သမားတွေက Drive iPhone သမားတွေက cloud ပေါ်မှာဖြစ်ဖြစ်ထားလို့ရပါတယ်နောက်တစ်ခါကြာရင်တော့ကျွန်တော် Google Drive ပေါ်မှာဘယ်လိုမျိုး preset တွေကို zip file နဲ့ထားပြီးတော့မှတ်ထားလဲဆိုတော့ကျွန်တော်ပြောပြပါမယ် Okay အခုကတော့ Android ဖုန်းပေါ်မှာ zip file ဖြည့်ပြီးပဲဖြစ်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်